ဒီနေ့ဇာလံရဲနဲ့ပတ်သက်ပြီးပိဋကကိုချပလိုက်တဲ့ဒါရိုက်တာမဲမင်းမုံအားလုံးပဲမင်္ဂလာပါပိဋကကြီးအခုတော့အောင်မြင်ကြောကြမှုအပြင်နဲ့ပိဋကအာယုံကိုဖန်သားနိုင်တဲ့ရင်းနှင်းဆိုတဲ့ဇာလံရဲလေးကိုအားလုံးပဲသိကြပါပါညမာကားဆိုကြည့်လို့မရှိပါဘူးပေါ်ကတွေပါကွာလို့ပြောလို့ရှိတဲ့သူတွေတော့အပတ်စဉ်စောင့်ကြည့်ရတော့အောင်ဇာလံဆိုင်ကောင်းမွန်တဲ့ဒီဇာလံရဲလေးဟာဆိုရင်ဖြင့်အခုဆိုရင်ပိဋကစိတ်ဝင်စားမှုအရန်ကိုမြင့်တက်နေတာပဲဖြစ်ပါတယ်ဇာလံရဲတဲ့အပေါ်အာယုံဆိုင်လာတာနဲ့အမျှသတင်းပေါ်မှာလည်းတည်ခြင်းစိတ်အပြည့်နဲ့မျောလင့်နေကြတဲ့ပြိဿကြီးတွေကိုရင်းသွေးဇလန်းတွေနဲ့ပတ်သက်ပြီးချပြလာတဲ့ဒါဟိုက်တာကြီးတွေရဲ့အင်တာဗျူးတွေကိုဒီဗီဒီယိုလေးမှာပြောပြသွားမှာဖြစ်လို့အဆုံးထိကြည့်ရှုပေးကြပါဦးခင်ဗျာအခုတော့ရင်းသွေးနဲ့ပတ်သက်ပြီးအလုံးဝိုင်းပြီးခံမနေကြတာတွေကိုတွေ့ရပါတယ်တချို့ခံမရတာတွေကမှန်တာလေးလည်းတွေ့ရတယ်တချို့တွေဆိုတက်တက်ဆင်အောင်လွဲတာလေးလည်းတွေ့ရပါတယ်အဲ့ဒါကြောင့်ဒီတစ်ခေါက်ဇသိမ်းမှာတော့ပြိဿတွေစိတ်ကျဉ်းတဲ့လောက်ပဲဇသိမ်းတစ်ခုကိုဖန်ပြီးပေးထားပါတယ်အမြဲပြောနေကြတာဝင်းဝါကဇာလန်အဆနဲ့အလဲမှာကောင်းခဲ့ပြီးဇာသိန်းမှာအမြဲဖျားရှုတယ်ဆိုပြီးတော့လေအဲဒါကြောင့်ဒီတစ်ခေါက်ဇာသိန်းကိုစောင့်ကြည့်ကြပါအားလုံးသဘောကျနှစ်သက်မယ်လို့ယုံကြည်ပါတယ်ဆိုပြီးရင်းနှီးဇာလန်တွေအတွက်ထုတ်ဖော်ပြောကြလာတဲ့ဒါရိုက်တာမဲမင်းဘုံပဲဖြစ်ပါတယ်ဇာလန်က25ပိုင်းဆိုတော့အပိုင်းတွေအများကြီးကြာပါသေးတယ်အဲမှာကင်ဆောင်ပြစ်ချင်စရာပိုင်းတွေပားရိုက်ချင်လောက်တဲ့အပိုင်းတွေလာအောင်ပါပါအဲ့လောက်ထိကိုဇာအိမ်ဆွဲပေးထားပါတယ်အဲဒါကြောင့် comment တွေမှာပြောကြဆိုကြတာတွေပေါ့ဇာလန်နဲ့ပတ်သက်ပြီးအမလို့အားရမိဦးတွေပေါ့ဂျင်းနဲ့အားရမိပါတယ်လို့ဆိုပါတယ်ခင်ကြီးညရဲ့ကာရိုက်တာကတော့ပြောစမှတ်တွင်လောက်တယ်အရန်ဝေဖန်မှုများကြတဲ့ရွှေသမီးရဲ့ဇက်ကောင်ပေါ့ဒါရိုက်တာမဲမင်းမုံကဒီလိုဆိုလိုက်ပါတယ်ကြည့်စရာ25ပိုင်းဆိုတော့ဂျမာသေးတယ်အပိုင်းနေအဲ့မှာအလိုဝင်နေအသေးတရားရဖြစ်ရမယ်ဟာဒီအမလို့အမညာဖြစ်ရမယ်ဟာဒီကင်ဆောင်ဆွဲဖြစ်ခြင်းနဲ့အတီအလိုဖြစ်လာမဲ့အထီကိုတော်တော်လေးကိုစွာပေးထားပါဗျ။အဲ့တော့အဘုံဟိုနေစူးစမ်းထားတဲ့ဟာလေးကိုအဲ့လိုမျိုးပေါ့နော်။အမလို့အမရဖြစ်ပြီးတော့အဲ့လို comment တွေမှာပြောကြဆိုကြတာကိုပဲဘောကချိန်နဲ့အားရပါတယ်။ခင်ချင်းကာရိုက်တာကအရန်လူပြောများတယ်ပေါ့နော်။အဲ့ဒီကာရိုက်တာကိုမွေးဖွားရတာကလည်းငယ်စဉ်ကတည်းကဖခင်မြတ်တာငတ်မွန်နေတဲ့သမီးတယောက်ကအမြဲတူရှိနေပေမဲ့အဖေလို့ခေါ်ခွင့်မရခဲ့ဘူး။အဲ့ဒါကြောင့်သူလည်းရရကနေတီးခံပြီးနေနေတာပါ။ဘုံကခင်ချင်းကာရိုက်တာကိုမွေးဖွားရတာကအစွန်းရောက်တဲ့နှစ်ဖက်ကိုပြကျင်တာပါစင်ဒီလိုတအားစိုးနေရင်လည်းမကောင်းတယ်လို့ခင်ချင်းလိုတအားသီးခံရင်လည်းမကောင်းဘူးဆိုတာကိုပြကျင်တာပါလို့ဒါရိုက်တာမဲမင်းဘုံရဲ့စကားသံလေးတွေကိုပြသလိုက်ရပါတယ်ခင်ဗျာခုလိုဇလန်းတွေတွေအောင်မြင်ရတဲ့အပေါ်မှာအယံပြောပြီးဝမ်းသာမိပါတယ်အဓိကကတော့ဘုံနှုတ်ပြန်ချာအရှင်မင်းသားမင်းသမီးတွေကိုဘုံရဲ့ညီကိုမောင်နှမအဖြစ်နဲ့ဇာကားကြီးကိုဘယ်လိုကောင်းအောင်လုပ်ကြမလဲဆိုတဲ့စိတ်နဲ့အတူစီစီလုံးလုံးတိုင်ပင်ကြတယ်တယောက်နဲ့တယောက်ရှိန်တာတွေကြောက်တာတွေမရှိဘူးပေါ့နော်အဲ့ဒါကြောင့်လဲဇလန်အပေါ်မှာပိုးပြီးဖန်ပြီးပြတာထင်ပါတယ်သမီးတို့ဇလန်တွေကနေစပြီးအခုရင်းသွေးဇလန်နဲ့အထိမှတကားနဲ့တကားအားပေးမှုတွေမတူအောင်အားပေးကြလို့လို့အရန်ကိုဝမ်းသာမိပါတယ်လို့ဒါရိုက်တာမဲမင်းဘုံကဆိုပါတယ်ကဲပြိဿကြီးအနေနဲ့ကတော့ဒါရိုက်တာမဲမင်းဘုံဖန်ပြီးဘူးတဲ့မြန်မာဇလန်တွေရောပေါ်မှာဘယ်လိုမြင်ကြပါသလဲလက်ရှိမှာပြသနေတဲ့ရင်းသွေးဇလန်တွေမှာရောကျေနပ်မှုရှိကြရသလားဘယ်အချက်တွေကိုသဘောမကျတာမျိုးဖြစ်ကြပါသလဲဆိုတာလေးတွေကို comment မှာမှန်းခဲ့ပါဦးနော်